Hi, Chia, BB, me, Dazu, and family, along with Mingla, and Kima, Kamia. To know ye, big boss, Vishin Chenani, Tosan, I'm a piano, choose a labor, Kamia. In this setting, Bala, the set, Chow Yeni, Menakin, the Rinley, good, to not disappear, Barbara, Kamia, to not disappear in the Rinley at all. Setiman, a Sellian in Yanga, Gia, Ucho Yemudu, KDB, a dream of Pira, Jow, Dartu, Kayarelu, did other than we tang out the Avare. A good job, Jimmy, not let look at it, did any matter. ဒီနဲ့ဒူလေးနဲ့တားတော့မနေရတဲ့အထိဘုံကျက်ပြဖို့ဆိုတော့အဲ့ဒီဒေတာမှာစစ်တပ်ကိုထောက်ခံတဲ့သူတွေရှိတယ်ကျွန်တော်ကြားလာတဲ့သူတွေအကုန်လုံးကလည်းကျွန်တော်တို့ရဲ့မိသားစုတွေဖြစ်ပါဆိုတော့ဒီမိသားစုတဦးချင်းစီတိုင်းကိုကျွန်တော်တို့လေးစားတန်ဖိုးထားရပါမယ်ကျွန်တော်ယူပါတယ်အင်္ဂန်ကတွေကပြီးခဲ့တဲ့နောက်တွေကနေစတင်ပြီးတော့နှစ်ဆ၃ဆထုတ်တက်သွားတဲ့အခြေအနေကျွန်တော်ကအင်္
ီကြောင်းနေရင်ကျေးမှုအဆောက်အုံတွေဘုံကျဲမှုကိုကျူးလွန်နေတာဒေါ်လာအင်းတက်တွေကဒေါ်ဘိုးအင်းကိုဖမ်းဆီးရမိခဲ့ရှင်တိမတပ်ပါတိုင်းပြည်တပီတော့ကိုလိုက်လွင့်ပြပြီးတော့ပြည်ဝင်နိုင်ရှင်တို့နေရာလုံးမျိုးမှာသေးနဲ့ဝိုင်းပန်းကြမယ်ဆိုပြီးတော့ဖိတ်ခေါ်လိုက်မတက်ပါမတန်ဘူးကြည်စံတတော့နဲ့တန်အဲ့ကြည်စံတတော့တန်ဘိုးနဲ့ဒီကောင်လေးနဲ့မတန်ဘူးလက်နက်ကင်ဒေါ်လာရဲဆိုတာကိုရည်စရာလို့လှောင်ပြောင်ခဲ့ကြတဲ့သူတွေတောင်မှတချို့ဟာလက်နက်ကင်ဒေါ်လာရဲမှာကိုယ်တိုင်ပါဝင်ဆင်နွှဲလာကြရပါတယ်လွန်ခဲ့တဲ့၄နှစ်လောက်ကသာမင်းတစ်နှစ်မှာလက်နက်ကင်ဒေါ်လာရဲကိုဆင်နွှဲရလိမ့်မယ်လို့ဗီဒင်ဆရာကဟောရင်ဟားတိုက်ရည်ကြမဲ့လူတချို့ဟာအခုဆိုလို့ရှိရင်သူတို့ကိုယ်တိုင်မထင်တဲ့ဘဝကိုရောက်နေကြပါတယ်โอเคจรเอาอีกซองโลโตชินตะเร็งเลยอันนี้ซะละเนาะโอเคปฐมซองตะเร็งก็တော့အလုပ်သမားတိမက်ပုံတင်ခြင်းပထမအဆင့်ထိုင်းဆိုရခွင့်ပြုဆိုတဲ့တင်မဲ့ဖြစ်ပါတယ်เนาะအဲ့တော့ထိုင်းမှာစပြီးမှဒီအလုပ်သမားမက်ပုံတင်ခြင်းပထမအဆင့်နေစလုံးနေတယ်ဆိုတာကိုတွေ့ရပါတယ်နောက်ထပ်တင်တပုတ်ကတော့ကျိုးပင်ကောင်းမျိုးကလေသနက်ကင်တဲ့ယာအိမ်မှုတအုပ်ပြခတ်ရှင်းလင်းခံရဆိုတဲ့တင်မဲ့ဖြစ်ပါတယ်เนาะအဲ့တော့လေသနက်ကင်တဲ့ယာအိမ်မှုကိုတကယ့်သနက်ဆင့်နဲ့ပြခတ်ရှင်းလင်းလိုက်တာဖြစ်ပါနောက်ထပ်သတင်းတစ်ပုဒ်ကတော့စိုးဘိုးနယ်ပြည်အတွင်းရှိရေဘေးသစ်ပြည်သူများအား PDF နဲ့ပကပများကကူညီကယ်ဆယ်ရေးနှင့်ထောက်ပံ့ပို့ဆောင်ရေးလုပ်ငန်းများဆောင်ရွက်ပေးနေဆိုတဲ့အခြေအနေပဲဖြစ်ပါတယ်နော်အဲ့တော့ PDF စိုးမိုးထားတဲ့နယ်တွေမှာဒီ PDF တွေကဒီပြည်သူတွေကိုဒီလိုမျိုးကူညီကယ်ဆယ်ထောက်ပို့တဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေတယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်တကယ်ပဲအားရစရာကောင်းပါတယ်နော်တကယ်ပဲလိုအပ်ပါတယ်လေးစားပါတယ်နော် PDF တစ်ဖွဲ့တွေโอเคနောက်တဲ့တင်ပြပုတ်ကတော့မင်းအောင်လိုင်းအာနာတီမြဲရေးအတွက်ကောက်ယူမြေတကောင်ချင်းဆိုတဲ့တင်ပြနေလို့ဖြစ်ပါတယ်เนาะအဲ့တော့အားလုံးတည်တိုင်းပဲမင်းအောင်လိုင်းတကင်တကောင်ချင်းကောက်ယူဖို့တော်တော်လေးကြိုးစားနေတဲ့အခြေအနေမှာရှိပါတယ်เนาะအဲ့တော့နိုင်ငံအနှံ့မှာစစ်ဖြစ်နေပြီးရေကြီးရေရှမ်းမှုတွေကြောင့်အိုးအိမ်တွေပျက်စီးလူတွေတိမ်းနေချီရေဘေးတင့်ချီမှာစစ်ကောင်စီကရေကောက်ပွဲအတွက်ရည်ရွယ်ပြီးတကောင်ချင်းကောက်ယူစီမံချက်ဦးစားပေးဆောင်ရွက်နေဆိုတွေ့ရတယ်အောက်တိုဘာ1ရက်နေ့မှာတကောင်ချင်းကောက်မှာဖြစ်လို့ရေဘေးကိစ္စစခန်းတီတီကိုရောက်နေသူတွေကိုနေရာအမြန်ပြန်ဖို့စစ်အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လိုင်းညွှန်ကြားထားတယ်ဆိုတာလည်းအားလုံးသိပြီဖြစ်ပါတယ်เนาะအဲ့တော့အောက်တိုဘာ1ရက်နေ့မှာစမယ်အဲ့တော့ဒီလောက်ထိဒုက္ခရောက်နေလူတော်မှာမင်းမကအိမ်ပြန်ခိုင်းနေတဲ့အခြေအနေဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းတစ်ပုဒ်ကတော့နော် KTP မှာအကြီးမပေးတဲ့အုပ်ချုပ်ရေးမှူးဓာတ်တော်ခံရဆိုတဲ့သတင်းလေးကိုကျွန်တော်အရင်ဆုံးကြည့်လိုက်အောင်နော် Free Time ရောင်မြမျိုးနယ်မှာစက်တင်ဘာ24ရက်နေ့ညကကြေးရွာအုပ်ချုပ်ရေးမှူးတူ KTP အကြီးမပေးတာကြောင့်ဓာတ်ထုခံရတယ်လို့ဒေသခံတွေထံကသိရပါဗျ။ဓာတ်ဖြင့်ထုခံရတယ်နော်မဲကျော်ကြေးရွာအုပ်ချုပ်ရေးမှူးဦးစောတက်ပိုင်လို့သိရပြီးညာ12နိုင်ခွဲခန့်ကတိတိမြင့်မို့တဲခိုကန်တွင်ရှိနေစဉ် KTP ကဝန်ထမ်းအချို့ကလာရောက်ကြွေးတောင်းရာမှဓာတ်ဖြင့်ထိုးခံရသဖြင့်ဖြစ်စဉ်ဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းဒေသခံတွေကပြောပါတယ်သူကကားကြီးခွင်းက Day and Night KTP မှာ3ရက်ဆက်တိုက်ဝင်ပြီးဝင်မရှင်းမဲ့အကြွေးထားခဲ့တာနောက်ထပ်ကြတော့ KTP ကအကြွေးလန်းတောင်းတော့သူတဲနေတဲ့တဲခိုကန်ကိုလာယူလို့ပြောလို့ပိုကဝန်ထမ်းလေးလှုပ်လိုက်တာသူကဘာရင်ချင်းချောက်လိုက်လည်းမသိဘူးဓာတ်နဲ့ထိုးခန့်လိုက်ရတာပဲလို့ရဲတပ်ဖွဲ့နဲ့နှိစက်သူတူက ERE Times ကိုပြောပါတယ်လက်ရှိမှာအစိုးရအုပ်ချုပ်ရေးမှူးကိုညောင်မြစေးရုံကိုအရေးပေါ်ပို့ဆောင်ထားရကြောင်းနဲ့ဓာတ်ဖြင့်ထိုးတဲ့ KTP ဝန်ထမ်းမှာတိမ့်ရှောင်နေတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူတွေထံကသိရပါတယ်ဓာတ်ဖြင့်ထိုးခန့်ရတဲ့မဲကျော်ကြေးရွာအုပ်ချုပ်ရေးမှူးဦးစုအသက်ပိုင်ဟာကြေးရွာမှာစစ်မှုရန်ဥပဒေကိုအကြောင်းပြကငွေတောင်းခံခြင်းနဲ့ကြေးရွာအတွင်းမတရားငွေကောက်ခံခြင်းတွေကြောင့်ဤသူတွေကမြို့နယ်စစ်ကောင်စီထံကိုတိုင်ကြားခံထားရသူတို့ဖြစ်တယ်လို့သိရပါဗျ။အ
ကဲကြားရတယ်မနော်အုတ်ကြီးရဲ့အချင်းတွေလည်းမလွဲဘူးနော်ခုနောက်တစ်ပုဒ်ကတော့မနော်ကျွန်တော်တို့ဆရာကြီးဦးသိမ့်မြတ်ဒီတုံးတက်တင်ဆက်ထားတယ်မနော်အဲကျွန်တော်တို့တွေကအခုချိန်မှာတပိုင်းကိုရေးနေတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါလေးနဲ့တုံးတက်ပြီးတော့နိုင်ငံရေးပြောထားတယ်နိုင်ငံရေးကြောင်းလေးတွေရှင်းပြထားတယ်မနော်ဗီဒီယိုလေးကိုကျွန်တော်တစ်ချက်လောက်ကြည့်အောင်နော်ရမ်းကောင်းပါနော်ဒါလည်းကျွန်တော်တို့ငယ်စဉ်1988ကာလမှာတုန်းကတော့ကိုလုံနေတဲ့လောက်ရတဲ့ဟာနောက်တစ်ချိန်မှာတပိုင်းဖြစ်လာလိမ့်မယ်ဆိုတာကိုမသိခဲ့ပါဘူးအခုလည်းတော်လိုင်းရေးလုံနေတဲ့လူငယ်လေးတွေကသူတို့အနေနဲ့အခုသူတို့လုပ်နေတဲ့အလုပ်တွေဟာတမိုင်းတစ်ခုကိုရေးနေတာဆိုတာကောင်းကောင်းသဘောပေါက်ချင်မှပေါက်မှာပါသူတို့သဘောပေါက်စေချင်ပါတယ်သိစေချင်ပါတယ်ကျွန်တော်တို့ကတော့တမိုင်းစာအုပ်အစ်စ်တအုပ်ကိုဒီလူငယ်လေးတွေကိုယ်တိုင်ရေးနေပြီဆိုတာကိုကောင်းကောင်းမြင်နေပါတယ်အခုချိန်မှာတော်လိုင်းရေးလုပ်နေတဲ့လူငယ်တယောက်ရဲ့ပြစ်လိုက်တဲ့ကြည်စံဘယ်ကိုဖောက်သွားတယ်လဲဆိုတာဟာနောက်တစ်ချိန်မှာတမိုင်းဖြစ်လာမှာပါနောက်မှဖြစ်လာမဲ့တမိုင်းရဲ့အကောင်အဆိုးတွေကိုအဲ့ဒီကြည်စံတွေကအဆုံးဖြတ်ပေးမှာပါအဲ့ဒီကြည်စံတွေကတမိုင်းတစ်ကိုရင်းနေတာပါတော်လိုင်းသမားလူငယ်တွေကအကြည့်ပဲတမိုင်းတစ်ကိုရင်းနေတာမဟုတ်ပါဘူးဗိုလ်ချုပ်မင်းအောင်လှိုင်တို့ကလည်းတမိုင်းတစ်ကိုရင်းနေတာပါပဲဗိုလ်ချုပ်မင်းအောင်လှိုင်တို့စစ်တပ်ကမြတ်တွတ်သက်ခိုင်တို့ကြားချီတို့ညီညီအောင်ထက်နိုင်တို့အဆရှိတဲ့လူငယ်ပေါင်းများစွာကိုပစ်ခတ်လိုက်တဲ့ကြည်စံဟာတမိုင်းအစ်စ်ကိုရင်းတဲ့ကြည်စံတွေပါအဲ့ဒီကြည်စံတွေထွက်သွားတာနဲ့ထွက်မသွားတာဟာတမိုင်းကိုအကြီးကျယ်ပြောင်းလဲသွားစေနိုင်တဲ့အကြောင်းတွေပါ။အဲဒါကြောင့်ဒီချိန်မှာမြမတမိုင်းဟာလည်းအလွန်မြင်းမြန်းဆန်းဆန်းပြောင်းလဲနေတယ်လို့ပြောတာပါ။ဒီချိန်မှာလှုပ်တဲ့အလုပ်အားလုံးဟာနောက်နှစ်ပေါင်း100လောက်အထိအနည်းဆုံးအကျိုးတရားမှုပြင်းပြင်းထန်ထန်ဖြစ်နေပါလေဦးမယ်။ပြင်းပြင်းဆက်ပြီးတော့လှုပ်ရှားနေပါလေဦးမယ်။နှစ်တွေတဖြည်းဖြည်းကြာသွားတဲ့အခါကျတော့မှအသက်ရောက်မှုအချိန်ကလည်းတဖြည်းဖြည်းလျော့သွားပါလိမ့်မယ်။ဒီအချိန်မှာကျွန်တော်တို့အားလုံးဟာအခက်အခဲတွေဆုံးရှုံးမှုတွေကြေကွဲဝမ်းနည်းစရာတွေကိုအ ਨੇ နဲ့အများဆိုသလိုရင်ဆိုင်နေကြရပါတယ်ခံပြင်းမှုတွေစိတ်သက်ကြဆင်းမှုတွေလူတိုင်းဒီပါလို့လို့ခံစားနေကြရပါတယ်ဟုတ်တယ်အဲ့ဒါလိုဖြစ်တဲ့ခါတိုင်းမှာသတိရကြစေချင်တာကလောက်အားကိုမလျှော့ကြပါနဲ့စိတ်ကိုမလျှော့လိုက်ကြပါနဲ့အခုကာလဟာတမိုင်းအစ်စ်ကိုရင်းနေတဲ့ကာလပါကျွန်တော်တို့နိုင်ငံမှာတမိုင်းအစ်စ်စတင်ဖြစ်ပေါ်လာတဲ့ကာလက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစပါတယ်အဲ့ဒီနောက်ပိုင်းမှာအရင်ကထင်မှားတာတွေတွေးမှားတာတွေဖြစ်လာပါတယ်လက်နက်ကင်တော်လိုင်းရင်းဆိုတာကိုရည်စရာလို့လှောင်ပြောင်ခဲ့ကြတဲ့သူတွေတောင်မှတချို့ဟာလက်နက်ကင်တော်လိုင်းရင်းမှာကိုယ်တိုင်ပါဝင်ဆင်နွှဲလာကြရပါတယ်လွန်ခဲ့တဲ့6နှစ်လောက်ကသာမင်းတနည်းမှာလက်နက်ကင်တော်လိုင်းရင်းကိုဆင်နွှဲရလိမ့်မယ်လို့ဗီဒင်းစရာကဟောရင်ဟားတိုက်ရည်ကြမဲ့လူတချို့ဟာအခုဆိုလို့ရှိရင်သူတို့ကိုယ်တိုင်မထင်တဲ့ဘဝကိုရောက်နေကြပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ကိုစီရဲ့သတင်းပဲဖြစ်ပါเนาะအမသူပြောထားတဲ့သတင်းလေးကျွန်တော်တစ်ချက်နားထောင်ကြည့်အောင်เนาะစစ်တပ်ကိုထောက်ခံပါတယ်ဆိုတော့လူတစုအနေနဲ့လည်းကြီးဖို့တော့ကောင်းပါတယ်မင်းတို့စစ်တပ်ကသူတို့လက်အောက်ကိုစစ်တပ်မဟုတ်ပါဘူးဗျာစစ်တပ်လို့ပြောရင်စစ်တပ်နှစ်နာတယ်တကယ်တော့မင်းအောင်နိုင်ခေါင်းဆောင်နဲ့စစ်ခေါင်းဆောင်တွေပါပေါ့เนาะသူတို့အမိတ်အောက်ကိုနာခံနာခံသူတို့လက်အောက်မှာနေနေမနေလို့ရှိရင်တိုင်းပြည်ကိုအပုတ်ခြေခြင်းတိုင်းပြည်ကိုဖျက်ဆီးပြင်မယ်ဆိုတဲ့အရာကိုမင်းတို့တွေကလက်ခံနေတာသဘောတူတာအခုပြောရပုံရှင်းရှင်းလေးเนาะသူတို့လက်တို့ခါတဲ့ဒေတာတွေမှာတဲ့ရှိတဲ့လူတွေလေးနန်းကြားတော့မနေရတဲ့အထိဘုံကျဲပြစ်ဖို့ဆိုတော့အဲ့ဒီဒေတာမှာစစ်တပ်ကိုထောက်ခံတဲ့လူတွေရှိတယ်မရှိဘူးလားရှိတယ်လာရှိုးတစ်မျိုးလုံးမှာစစ်တပ်မထောက်ခံတဲ့လူမဟုတ်လာရှိုးမှာစစ်တပ်ထောက်ခံတဲ့လူတွေရှိတာပဲဒါပေမဲ့သူတို့ထောက်ခံတာမထောက်ခံတာသူတို့ဂရုမစိုက်ဘူးသူတို့လက်အောက်မှာနေနေမနေအကုန်လုံးအမောက်ကျဲပြစ်မယ်ဆိုတော့စိတ်သက်ရုပ်မှာအောက်တန်းကြတဲ့လောက်ရက်ကိုလုံနေတဲ့ຢာတွေကိုမင်းတို့တွေထောက်ခံတာနော်တဖက်ကတော်လိုင်းဘက်ကလူတွေပြောတဲ့စကားကြီးမန္တလေးသိမ်းမှတော့မြို့မထိခိုက်အောင်နော်အပြည့်အစည်းထိခိုက်အ ਨੇ ဆုံးဖြစ်အောင်လှုပ်ပြီးမှသိမ်းမယ်ဆိုတဲ့အရာကိုပြန်ကြည့်တယ်တဖက်ကအဲ့ဒလိုမျိုးလုပ်နေတဲ့အချိန်မှာတဖက်ကတော့ရရဆက်ဆက်ဘုံကျဲပြစ်နေတယ်လူအရာမျိုးတွေကိုဆက်ပြီးထောက်ခံတင်တာပြည်သူမကြိုက်ဘူးလေကွာမင်းတို့ပြည်သူမကြိုက်ရင်မင်းဖဲ့ပေးလေဒါမျိုးစနစ်မျိုးမလို့ကြည့်မလို့ကြင်ကြဘူးလားကဲစဉ်းစားကြည့်နော်အဲ့တော့အခုလာချိုးလာချိုးမှကျဲသွားတာလေအခုမှမဟုတ်တောက်လျှောက်ကျဲနေတာเนาะဖုန်ကြီးကျောင်းလို့စာတင်ကျောင်းလို့ဘာသာရေးဆိုင်ရာအဆောက်အအုံပညာရေးဆိုင်ရာအဆောက်အအုံဂျမ်းမိုင်းဆိုင်ရာအဆောက်အအုံဆိုတာစစ်မဲ့ဆုံးเนาะအဲ့ဒီဒေတာမှာအဲ့ဒီနေရာမှာခိုလုံနေတဲ့ဒုကာเนาะစစ်ဘေးတံကိုမတင့်အောင်နိုင်ငံတကာဥပဒေမှာပါပြီးသားဒါပေမဲ့မြန်မာပြည်မှာကအဲ့ဒီစာတင်ကျောင်းတွေဘာသာရေးအဆောက်အအုံတမင်လုံးနေเนาะတွေးပြီးမင်းတို့ပေါင်ငါဘုံတွေထားနေเนาะပုံထဲမှာမြင်တဲ့အတိုင်းပဲเนาะအဲ့တော့ဒီလိုအရာမျိုးကိုဘလို့စိတ်မျိုးဘလို့အတိအများမျိုးနဲ့ထောက်ခံကြမှာလဲတနည်းပဲရှိတယ်တလိမ့်ဆန်စိတ်ပေါက်ရင်တော့ထောက်ခံလိုက်ဘာဖြစ်လို့တလိမ့်ဆန်နေဆိုတာက
မှားတာမှန်တာမတည်ကိုဘက်ကနိုင်ဖို့ပဲတည်တယ်ခွေးနှစ်ကောင်ကိုက်နေတဲ့ချိန်ကြံတဲ့တစ်ကောင်ကသူ့ဘက်ကအကောင်ကိုဝင်ကိုက်ဒီကောင်တရားတာတွေမတရားတာတွေမှားတာတွေမှန်တာတွေ तू မစင်းသားဘူးအဲ့ဒါခွေးနော်အဲ့ဒါမင်းအောင်နိုင်လှုပ်ချင်နိုင်လှုပ်ငါတို့ကစစ်တပ်မှစစ်တပ်ပဲဆိုတဲ့ကောင်တွေအဲ့ဒါခွေးပဲမင်းတို့ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲစစ်ရှောင်းနေများသောအဖြစ်ငါရန်ကုန်မှာလည်းရှောင်ကြလူသားများတယ်ပေါ့နော်အခုခုနေ့မှဆိုရင်ရန်ကုန်မှာဒီအင်္ဂါစစ်ကြီးရန်များလာလို့ရခိုင်ကစစ်ရှောင်းနေရခိုင်ပြူပြန်သွားတယ်ဆိုတဲ့သတင်းတွေပေါ့နော်တော်တော်များကြားနေရပြီနော်အဲ့တော့ရန်ကုန်မှာရှိတဲ့ပြည်သူလူထုကလည်းပေါ့နော်ဒီလိုစစ်ရှောင်းနေပုံမှာအင်္ဂါက2ဆ3ဆလောက်တိုးကောက်နေတဲ့ပုံမှာဒီရဲဘော်ရှန်နေပြောထားတယ်ပြီလူချက်နားထောင်ကြည့်အောင်နော်အဲ့တော့အင်းစစ်တာကျွန်တော်ယူပါတယ်အင်းစစ်တိုင်ဖို့လည်းခက်ခဲရှိနေတာတွေဆိုတော့ဒီအကြောင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေရန်ကုန်သူရန်ကုန်သားတွေရန်ကုန်မှာရှိတဲ့ကျွန်တော်တို့ရဲ့ဒါမိဘတွေကောင်းကောင်းနားလည်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒီလိုမျိုးကျွန်တော်တို့စစ်စင်ရေးတွေမစခင်မှကျွန်တော်ပြောခဲ့တဲ့သတင်းလေးတစ်ခုရှိပါတယ်အဲ့ဒါကရန်ကုန်ကိုစပေးရှောင်မှုအတွက်ရောက်လာခဲ့တဲ့ကျွန်တော်တို့ရဲ့ဒါတိုင်းသားညီကိုမောင်နှမတွေနဲ့ကျွန်တော်တို့ကြီးလက်ကညီကိုတွေကိုဝန်းရံပြီးတော့ကူညီပေးဖို့ကျွန်တော်မြစ်တာရက်ခံခဲ့တယ်အဲ့ဒီမြစ်တာရက်ခံတဲ့အချိန်နဲ့တပြိုင်တည်းထဲမှာပဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်လည်းရန်ကုန်ပဝင်းကျင်ကမိဘတဦးကသူ့ရဲ့ခြံရှိတယ်ဟေးငါခြံမှာဘလောက်ပဲနေနေဘသူပဲနေနေနေလို့ပြုတ်တယ်ကွာဆိုတဲ့ဗီဒီယိုကွန်မန့်လေးကိုကျွန်တော်ဝမ်းပန်းတတာတွေ့လိုက်ရတယ်ဗျဟုတ်ကဲ့ပါကျွန်တော်အများစုကအခုလိုမျိုးကုညီဝင်းရမှုမျိုးတကယ့်ကိုလိုအပ်နေတာဒီချိန်မှာတော့ကျွန်တော်တို့ရန်ကုန်ကင်းထဲမှာရှိတဲ့တာဂီတာဘောဘုံကြောင်မြောင်းတာမွေတင်ရန်ကျွန်းပြီးတော့ခြားတဲ့မီယာဒေတာအသီးသီးမှာရှိတဲ့မြို့နယ်တိုင်းမြို့နယ်အတွင်းထဲမှာရှိတဲ့ကျွန်တော်တို့ရဲ့ရန်ကုန်သားတွေကျွန်တော်တိုင်းသားတွေကိုစာနာနားလည်ပေးပါကျွန်တော်တနိုင်ငံလုံးကစစ်မှတ်ဖြစ်ပွားနေတာဆိုတော့သူတို့လည်းသူတို့အိမ်ပိုင်တွေရှိတယ်။သူတို့လည်းသူတို့ပိုင်ဆိုင်မှုတွေရှိတယ်။သူတို့လည်းသူတို့ချစ်ရတဲ့မွေးရမြေတွေရှိတယ်။ဒါပေမဲ့လက်ရှိချိန်မှာဒါမွေးရမြေမှာစစ်မှတ်ဖြစ်နေတဲ့ကာလမှုစပင်းရှောင်ဖို့ထွက်လာတဲ့ရန်ကုန်ကိုရောက်လာပြီ။ရန်ကုန်ကိုရောက်လာတဲ့သူတွေအကုန်လုံးကလည်းကျွန်တော်တို့ရဲ့မိသားစုတွေဖြစ်ပါတယ်။ဆိုတော့ဒီမိသားစုတဦးချင်းစီတိုင်းကိုကျွန်တော်တို့လေးစားတန်ဖိုးထားရပါမယ်ကျွန်တော်ရဲ့မိပါတယ်။အင်းငန်းကတွေကပြီးခဲ့တဲ့လတွေကနေစတင်ပြီးတော့2ဆ3ဆထိုးတက်သွားတဲ့အခြေအနေကျွန်တော်ကအင်္ဂန်းကအလကားပေးဖို့ပြောနေတာမဟုတ်ဘူးကျွန်တော်အမိပါတယ်ပြောနေတာမဟုတ်ရပါယူပါဘာလို့ကျွန်တော်တို့မှစားဝတ်နေရရှိတယ်ပြီးတော့ငါတို့မှငါတို့သားသမီးတွေရှိတယ်ငါတို့သားသမီးတွေအနာဂတ်ရှိတယ်ကျွန်တော်လက်ခံတယ်ကျွန်တော်လက်ခံတယ်ကျွန်တော်လူငယ်တွေကအကုန်လုံးကိုလက်ခံတယ်ကျွန်တော်အမိပါတယ်လက်ခံဟုတ်ပြီဒါပေမဲ့ပေါ့ဗျာဒါပေါ်မလေးတော့နည်းနည်းလေးတူတောင်းကိုစင်းလုံးတက်လို့ရတယ်ကျွန်တော်ရေးမိပါတယ်ဒါပေမဲ့အရင်ကသုံးသိန်းကျောင်းနဲ့အထက်မြင့်ခုနှစ်ထပ်ရှစ်ထပ်အရန်အပေါ်ရန်ကုန်ရန်ပူတယ်ကျွန်တော်ရေးမိပါတယ်အပေါ်ထက်အမြင့်တက်နေမှာနေမှုတယ်ကျွန်တော်ညီကိုတွေသိမှာကျွန်တော်လည်းသိပါတယ်ဆိုတော့အဲ့ဒီနေရာတူရကျွန်တော်တို့ညတော့အဖြစ်အင်ရှင်တွေနေတာနေတယ်အင်ငားတွေထားတာညားတယ်ဆိုတော့ငွေကြီးတော်တင့်ရှိတဲ့သူတွေကလည်းအဲ့ဒီနေရာတွေမှာနေတာလည်းရှိပါတယ်ကျွန်တော်ရေးမိပါဟုတ်ပြီကဲဒါကတော့ရေဝရှန်လေးတိုက်တွန်းထားတာပါเนาะအဲ့တော့ရန်ကုန်မှာစပေးရှောင်းနေလာတဲ့အခါမှာတော်တော်လေးကိုအင်္ဂါခါနေ2ဆ3ဆတက်နေချင်းရှိပါเนาะဒါမျိုးတွေမလုပ်ပေးနဲ့အခုချိန်မှာရိုင်းပင်းကူညီရိုင်းပင်းနဲ့နေပါเนาะပုံမှန်ဈေးလောက်ပဲထားပြီးမှငါးပေးချင်တယ်ဆိုတော့ဒါတယောက်တယောက်ကူညီတဲ့အနေနဲ့ပါเนาะလဲဖြစ်မယ်လူသားချင်းစာနာတဲ့အနေနဲ့ဖြစ်မှာပါเนาะတိုင်းသားညီကိုမောင်တို့ကအချင်းချင်းပဲဗျာเนาะဒါမျိုးလေးတွေလက်ဒါမျိုးလေးတွေကူညီမှစတဲ့မှာเนาะဒီစစ်ကောက်စီကလာရှုမျိုးကိုဘုံနဲ့ကျဲနေတဲ့အခါမှာတော်တော်လေးကိုဟောင်းလာတဲ့ဇော်ဘိုးဟောင်းပါเนาะဇဝဟောင်းကဘလိုမျိုးဆရာလေးမျိုးကျော်ဖဲ့ထားလဲဆိုတော့တစ်ချက်တော့တော့ကြည့်အောင်နော်လာရှုမျိုး GDC အကြောင်းကြီးကိုကျဲလိုက်တာနေတာထိုင်တာရှိသွားလားကြားရနော်ပြည်သူလူထုနဲ့အေးချမ်းစွာနေထိုင်နေတဲ့ပြည်သူလူထုနဲ့ GDC အကြောင်းပေါ်ကိုကျဲတယ်ဆိုတာကိုဝန်ခံတတ်သိထွက်ဆိုလိုက်တဲ့ဗီဒီယိုကလစ်ဖြစ်ပါတယ်သာတင်အကြောင်းနေဘုံကြီးကြောင်းနေရင်ကျင်းမှုအဆောင်တွေကိုဘုံမကျဲရဘူးဆိုတော့ Geneva Convention ကိုပျောင်ပျောင်တင်းတင်းချိုးဖောက်နေတဲ့စစ်ကောင်စီလေတပ်ချိုးဖောက်နေတဲ့အချက်တသက်ပြချက်ဖြစ်ပါဒါကိုကဘာကြီးနဲ့တကွအလုံးသောအာဆီယံနိုင်ငံတွေဥပဒေကိုလေးစားလိုက်နာပါတယ်ထိမ့်သိမ်းဆောက်ရှောက်ပါတယ်ဆိုတော့လူတွေကမတိကြိုးကြုံပြုနေရင်တော့
သူဘုန်းကြီးကတော့ပေါ်လိုက်ဟာကျောင်းကိုဘုံကျဲတာကိုသူဘုန်းကြီးပေါ်ဟမ်မင်းတို့ကအတိတ်ဆိုင်နေပြီးနေတယ်ပြောလို့မင်းတို့ရမှာကောင်းမင်းတို့ရသွားပြီဆိုကောင်းကောင်းနေရလားနေရရင်တော့တည်ရရမယ်နော်သူဘုန်းကြီးပြောထားပြီမင်းတို့နေရာတွေအကုန်သိတယ်မင်းလည်းလောက်အောင်ပြေးနော် AMDA DNL MBY PDF ပူပေါင်းတက်တွေဆံမြောက်တစ်ခွေမှာရှိတဲ့ပူပေါင်းတက်တွေသောဘုန်းကြီးကိုမိရင်မသက်ပါနဲ့ပြင်ဦးလွင်나이စင်မှာကျိုးတုတ်ပြီးတစ်မျိုးလုံးသိနေဝမ်ပိုင်တယ်မင်းလည်းလောက်အောင်ပြေးနော်ငါတို့နေရာတွေတို့ TNL နေရာတွေတို့ကိုတိပြီးတော့အောင်ပွဲခံမနေနဲ့မင်းလွတ်အောင်ပြေးကိုအတက်ကိုစောက်ရှောက်ရှင်းတယ်နော်အကောင်ကြီးတကောင်ပါသွားတယ်မာလကီးယားဖြစ်သွားတယ်ဟုတ်တယ်မလားဟင်မင်းတို့တွေအကောင်ကြီးကြီးမာလကီးကြီးမာလကီးယားဖြစ်သွားတယ်ဟုတ်တယ်မလားဟမ်မင်းတို့တော့မသိတတ်ဘူးနော်လင်ရင်ကတော့ပြစ်တာပေါ့မင်းတို့ကဖုန်ကြီးကျောင်းနာဒီစာတင်ကျောင်းဒီမှာမင်းတို့ကဟိုအောက်တန်းစားစိတ်နဲ့ကောက်ချစ်တဲ့စိတ်ရုံမာတဲ့စိတ်အပြည့်ရှိတော့မင်းတို့ကဘုန်းကြီးကျောင်းနေအကာအကွယ်ယူစာသင်ကျောင်းနေအကာအကွယ်ယူပြီးတော့နေတော့လေမင်းတို့အကျမ်းဖက်တောင်းချမ်းသူရှိတဲ့နေရာတွေကိုရှင်းသိရင်တော့ရှင်းရမှာပေါ့ကွာနော်မင်းတို့နေတဲ့နေရာတွေအကုန်သိထားပြီးသားနော်အဲ့တော့မင်းတို့ဆက်လာလိမ့်မယ်တက္ကသလီတဲ့ဘုန်းကြီးတာစာသင်ကျောင်းနေဘုန်းကြီးကျောင်းနေဖျားစီတီကြီးဒီချင်းမှုအွန်လိုင်းအဆောက်အုံတွေဂျနီဖာကွန်ဗင်းရှင်းကိုပြင်းပြတန်တန်ဖိုးကျင်းမြင့်တဲ့ချိုးဖောက်နေတာပျောင်ပျောင်တင်းတင်းချိုးဖောက်နေကြောင်းကိုသဘုံဝင်တက်တယ်ခင်ဗျားတို့ကြည်တာနော်စစ်တပ်ကောင်တွေခင်ဗျားတို့ကြည်တာနော်သဘုံဝင်ကတက်တယ်နော်စာတင်ကြောင်းတွေဖုံးကြီးကြောင်းတွေယဉ်ကျေးမှုအဆောက်အုံတွေဘုံကျဲမှုကိုကျူးလွန်နေတာတရားခဏ၄ထဲမှာသဘုံဝင်မင်းလို့ဟောင်ပြီးမင်းကိုညာတာခွန့်လို့တနာနေမယ်ဒါမျိုးရှင်းပါဟုတ်တယ်နော်တကယ်လို့မတော်လိုင်းတက်တွေကဖန်စီရမိသွားတော့တော့လကောင်းတော်လိုင်းတက်တွေကဒေါ်ဘုန်းကြီးဖန်စီရမိခဲ့ရင်အသိမတက်ပါတိုင်းပြည်တပြည်တော်ကိုလိုက်လွင့်ပြပြီးတော့ပြည်ဦးလွင့်နိုင်စီလုံးနေရာလို့မျိုးမှာသေးနဲ့ဝိုင်းပန်းကြမယ်ဆိုပြီးတော့ဖိတ်ခေါ်လိုက်မတက်ပါမတန်ဘူးကြည်စံတထောက်နဲ့တန်အဲ့ကြည်စံတထောက်တန်ဖို့နဲ့ဒီကောင်းနေနဲ့မတန်ဘူးသိလားအေးမမအစားမမနေဖြစ်ပြီးတော့လေတရားကြာတော့ယူကြောင်ကြောင်နေဖြစ်တော့မှာနော်လေရင်တန်ကြာတာနဲ့မင်းတို့ဖက်စစ်တက်ဖြစ်နေမင်းတို့အနီးစပ်ဆုံးလပခဆိုတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့နာမခဆိုတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်မုံရွာမှာဘာဖြစ်နေလဲမေးကြည့်လိုက်အခုနောက်ဆုံးရက်ဆောက်မှာဘာဖြစ်နေလဲမေးကြည့်လိုက်မိုင်းရဲ့တန့်ရမ်းမှာဘာဖြစ်နေလဲမေးကြည့်လိုက်နော်မပြောသေးကဲဒါတော့ဆရာလေးမကြော်ဗီဒီယိုဖြစ်ပါနော်အဲ့တော့ဘလိုပဲပြောပါနော်ဒီပြည်သူလူထုကိုဘုံကျဲပြီးပျော်နေတာကတော့ဒီဒီဖက်စစ်မိစာတက်တွေရဲ့အောက်ကလူတွေပဲရှိပါတယ်နော်သူတို့ဘုံကျဲတာပြည်သူမှမသိဘူးနော်သူတို့ပြောတာကတော့ TNL ဘာညာပြောနေတာပေါ့နော်ဒါပေမဲ့ဘယ်သူမှအဲ့လောက်ထိညံမနေပါဘူးနော်ဘယ်သူမှဒီလိုလင်းဘုံကျဲလို့ရတဲ့နေရာမှာဘယ်သူမှမနေပါဘူးနော်အဲ့တော့သူတို့ကျဲတဲ့ဟာတွေများသောဖြင့်ထိလိုက်ရင်ပြည်သူလူထုပဲထိရများပါနော်ကဲကျွန်တော်နောက်ထပ်သတင်းလေးတစ်ပုဒ်သွားကြည့်လိုက်အောင်နော်အမနေရာတိုင်းမှာစစ်ရှုံးနေတဲ့စစ်ကောင်စီကဘယ်လိုမျိုးပြည်သူတွေတက်ဖြတ်ဖို့လုပ်နေလဲဆိုတော့တင်ဆက်ထားတဲ့သတင်းလေးဖြစ်ပါတယ်နော်နိုင်ငံတော်အမှားစီးရှုံးနေနေတဲ့စိုးအစုကနီလန်ပေါင်းစုံတုံပြီးတော့ပြည်သူတွေကိုရရနီးနဲ့တပ်ဖြတ်ဖို့လှုံ့ဆော်နေပါတယ်။အဲ့ဒီတဲကစကိုင်းတိုင်းရေဦးမြို့ပေါ်မိသက်တွေနဲ့စားအရှင်တွေပါဝင်တဲ့စိုးအစုကပြည်သူလုံခြုံရေးတပ်ဖွဲ့လိုနာမည်ပေးထားတဲ့သတင်းမေးဒလန်အဖွဲ့ကိုစတင်ဖွဲ့စည်းထားတယ်လို့ရေဦးမြို့နယ်ပကဘတာဝန်ခံကပြောပါတယ်။အဆိုပါသတင်းမေးဒလန်အဖွဲ့ကိုမြို့အဝင်အထွက်ဂိတ်တွေနဲ့ရက်ွက်တွေထဲမှာတော်လန်ရေးတပ်ဖွဲ့တွေရဲ့သတင်းအချက်အလက်ကိုစုံစမ်းထောင်လန့်မှုခိုင်းစေထားတယ်လို့ဆိုပါတယ်။ရေဦးမြို့ပေါ်မှာစစ်အုပ်စုကပြီးခဲ့တဲ့ရက်ပိုင်းအတွင်းတရင်တရောင်မတက်မနေရအစည်းအဝေးခေါ်ယူပြီးနောက်အခုလိုပြည်သူ့လုံခြုံရေးတပ်ဖွဲ့ကိုစတင်ဖွဲ့စည်းလိုက်တာဖြစ်တယ်လို့ဆိုပါတယ်။အဆိုပါပြည်သူ့လုံခြုံရေးတပ်ဖွဲ့ကိုစက်တင်ဘာလ22ရက်မှာစွမ်းအားရှင်အဖွဲ့ဝင်9ဦးနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ရေဦးမြို့ပေါ်မှာစစ်အုပ်စုကအခုလိုပြည်သူ့လုံခြုံရေးတပ်ဖွဲ့တွေဖွဲ့စည်းနိုင်ဖို့အတွက်ဖိအားပေးလူသစ်စုဆောင်နေသလိုတစ်ဖက်မှာလည်းစစ်မှုထမ်းဥပဒေအကြောင်းပြပြီးလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးနေရကြောင်းဒေသခံလူငယ်တွေထွက်ပြေးတိမ်းရှောင်နေကြရတာလည်းဖြစ်ပါတယ်
ကဲတော့တဲ့တဲ့ဘုတ်ကတော့နော်ဒီနိုင်ငံတဝမ်းမှာရေးကြီးရေးရှမ်းမှုတွေနဲ့တော်တော်လေးကိုပြည်သူတွေကကတောင်းကနေဖြစ်နေတဲ့အချိန်မှာတကောင်စင်းကောက်ယူဖို့မင်းအောင်လည်းစ조사တဲ့အပေါ်အသုံးသက်ထားတဲ့ဗီဒီယိုဖိုင်လေးချက်လောက်ကြည့်ကြအောင်နော်နိုင်ငံတဝမ်းမှာစစ်ပီးရေးပြီးကြောင့်လူများဒုက္ခရောက်နေချိန်မှာအတင်းကျပ်ကောက်ယူမဲ့စစ်ကောင်စီရဲ့တကောင်စင်းဟာမှန်ကန်တိကျဖို့တဲ့ဖန်ပြတက်တက်သာဖြစ်လိမ့်မယ်လို့လည်းအကဲခတ်တွေကသုံးသက်ကြပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တမကနိုင်ငံအလဲပိုင်းဒီနယ်မြေတွေဆုံးရှုံးနေတဲ့စစ်ကောင်စီအတွက်တော့သူထိန်းချုပ်ထားနိုင်တဲ့ဒေသတွေမှာပဲတကောင်စင်းကောက်ယူနိုင်မှာဖြစ်ပါတယ်တင်းလောက်ရှိပြီးတော့တော်လိုင်းတက်တည်အများစုထိန်းချုပ်ထားတဲ့ကင်းနီပြည်နယ်မှာတော့စစ်ကောင်စီအနေနဲ့တကောင်စင်းကောက်ဖို့ဆိုတာဟာဘလို့မှမဖြစ်နိုင်ဘူးလို့ကင်းနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဥက္ကဋ္ဌခွန်ပြည်သူကမြန်မာနောင်းကိုပြောပြပါဗျ။နေပြည်တော်ပဲခူး၊ကယား၊ကရင်၊မကွေး၊မန္တလေး၊မွန်၊ရှမ်းစတဲ့ဒေသတွေကမြို့နယ်ပေါင်း65မြို့နယ်လဲထိခိုက်ခဲ့ကြောင်း UNOCHR ကဆိုပါတယ်။နေပြည်တော်ပါဝင်တိုင်းဒေသကြီးတချို့မှာနေအိမ်တွေပျက်စီးပြီးတော့နေရမပြောင်းနိုင်သေးတဲ့ရေဘေးဒုက္ခတွေအများသာရှိနေကဘုံကြီးကျောင်းတွေနဲ့ရေဘေးဆောင်စခန်းတွေမှာနေထိုင်နေကြရဆဲလည်းဖြစ်ပါတယ်။နေပြီးတော့ရေဘေးမှာတကောင်စင်းကောက်ယူမဲ့ဆရာဆရာမတွေရဲ့အိုးအိမ်တွေမိသားစုဝင်တွေကိုယ်တိုင်နေပျက်စီးဆုံးရှုံးမှုတိတ်ဆုံးထန်ရမှုတွေနဲ့ရင်ဆိုင်နေရတယ်လို့နေပြီးတော့ဒေသခံတူကလည်းပြောပြပါတယ်။စစ်ကောင်စီရုံးဆိုင်ရာနေပြီးတော့မှရေဘေးကြောင့်လူတွေဆုံးပြီးတော့အိုးအိမ်ပျက်စီးမှုတွေကြောင့်စီမံချက်ဆောင်ရွက်ဖို့မလွယ်ကူပေမဲ့အချက်အလက်မှန်ဆိုတာဟာစစ်ကောင်စီလက်ထဲမှာသာရှိတယ်လို့လည်းသူကဆက်ပြောပြပါတယ်။နောက်ကနေ2008တောင်မှ90ရာခိုင်နှုန်းကျော်နဲ့သူတို့ကအတီးပြီးအောင်မြင်သွားလိမ့်တာဒီကောင်ချင်းတော့ကတော့ပြောနေတယ်မနေဆိုတာကသူတို့လည်းကျွန်တော်မရှိဘူးအဲဒီကောင်ချင်းတော့နိုင်ငံလုံးတော့မှဘာသာယူတင်ထားပါတယ်ဒီကောင်ချင်းတော့ကတော့ပြောနေတယ်လူစုလုံးကတော့ဒီကောင်ချင်းတော့ဒီနေ့ဒီကောင်ချင်းကောင်းမဲ့အစီအစဉ်လက်မှတ်နဲ့မနေဘူးသူတို့ကရှိတယ်ဒီတော့စီပီးဆောင်ရပါတယ်သူတို့ကတော့ကြောင်းကောက်တယ်ပါတယ်လောက်ပါလိမ့်ကျွန်တော်ဆိုလို့ရှိရင်ဒီလိုကနေပြီးတော့ပေါ့ဒီရည်ရည်ကိုပြည်ပြောင်းပါဒီမေတ္တာမျိုးပေါ့နေပါကြလာမယ်ဒီဒီသားတွေသူတို့ကပြည်ပြောင်းကောက်တယ်အဲအားလုံးမရှိတဲ့ဒီမှာဒီလိုလာပါပဲစားမို့လဲခုနကလည်းရတူးပြီးတော့ရချောင်းရတူးပြီးတော့ပါရင်းကောက်တယ်ဘယ်လိုလဲနိုင်လာနိုင်တာမသိဘူးတကောင်စင်းကောက်ရတာဟာ2025ခုနှစ်မှာစစ်ကောင်စီကရွေးကောက်ပွဲကျင်းပလို့တဲ့ရွေးချက်လဲပါဝင်ဆက်ဆက်နေပါတယ်တကောင်စင်းကိုအခြေခံပြီးတော့ရွေးကောက်ပွဲမဲ့စင်းပြုစုမယ်လို့လဲစစ်ကောင်စီကကြေညာထားပါတယ်မြန်မာနိုင်ငံမှာ2014ခုနှစ်ကကုလသမဂ္ဂကူညီနဲ့တကောင်စင်းကောက်ယူခဲ့မှုပါတယ်။အခုစစ်ကောင်စီကွက်ကြားကောက်ယူမဲ့အစီအစဉ်အတွက်တော့ဘယ်နိုင်ငံဘယ်အဖွဲ့ကကူညီမဲ့ဆိုတာကိုမသိရသေးပါဘူး။အဲဒီမတိုင်ခင်က1993ခုနှစ်နဲ့1983ခုနှစ်တွေမှာတကောင်စင်းကောက်ယူခဲ့မှုပါတယ်ခင်ဗျာ။ကဲနော်ဒါတကောင်စင်းကောက်ယူမဲ့အခြေအနေလေးတွေကိုသုံးသပ်တင်ပြထားဖြစ်ပါတယ်နော်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်မင်းအောင်လည်းတော့ဒီညာမှာဖြစ်တဲ့အတွက်ပေါ့နော်သူ့ရဲ့ပုံစံအတိုင်းပဲတော့မှာဖြစ်တဲ့အတွက်ဒီတကောင်စင်းတွေကသူတို့လွတ်ရုံသာလောက်တာဖြစ်ပါတယ်နော်တကယ်တော့စင်းတွေအားလုံးလိမ်ဘွားတေးကြပြင်ဆင်ထားပြီးသားဖြစ်မှာပါကဲနောက်တဲ့တင်တစ်ပုဒ်ကတော့မင်းအောင်လည်းကဒီမန္တလေးတို့ပြင်းပြီးတိုက်မှာကြောက်နေတယ်တော့ပေါ့နော်လုံချုံကြီးအတွက်ဘယ်လိုမျိုးလုပ်နေလဲဆိုတော့တင်ဆက်ထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လိုက်နော်တက်ရဲစစ်တပ်ကတော့နဲ့တရင်တပ်ဖွဲ့တွေအခြေဆိုင်ရာမန္တလေးတိုင်းပြင်းဥလွင်တက်နေလုံချုံဖို့လိုအပ်တယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လည်းကစက်တင်ဘာလ24ရက်နေ့မှာပြောလိုက်ပါတယ်ပြည်ဦးလွင်စစ်တပ်ကတူနဝရီခမ်းမမှာအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုပြည်ဦးလွင်တက်နယ်မှုရောကတက်နယ်လုံခြုံရေးနဲ့နယ်မြေတည်ငြိမ်ရေးဆောင်ရွက်မှုအခြေအနေတွေကိုတင်ပြဆွေးနွေးချိန်မှာပြောခဲ့တာပါဒါဟာပြည်ဦးလွင်နဲ့မိုင်50ခန့်အကွာနောင်ချုံမြို့နယ်တောင်ခမ်းမြွာကအမြောက်တပ်တွေကိုတအံ့အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကတိုက်ခိုက်နေချိန်မှာအခုလိုပြောဆိုလာတာလည်းဖြစ်ပါတယ်အဲ့တော့မန်းလေးနဲ့ဒီပြည်ဦးလွင်လည်းသူကတိုက်ဖို့တော့ကြောက်နေတဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့ဒီနေ့မနက်ပိုင်းသတင်းတွေကတော့ဒီလောက်ပဲဖြစ်ပါတယ်နော်ဟုတ်ကဲ့အစအဆုံးကြည့်ပေးသူရောက်စီတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအာဒီထက်လည်းပို့ပြီးတော့သတင်းတွေစုံနိုင်အောင်ကျွန်တော်စူးစမ်းပြီးတင်ဆက်ပေးပါမယ်နော်ဟုတ်ကဲ့အားလုံးပဲမိစ္ဆာမင်းအောင်လည်းစစ်ကပ်ပေးရေးပေးမုန်တိုင်းပေးဘေးအန္တရာယ်ပေါင်းမှကင်းလွတ်ပြီးတော့တာယာချမ်းမြေ့တဲ့အနာဂတ်တွေပိုင်ဆိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ